ဟယ်လိုမင်္ဂလာပါနော်ကဲဒီတခါဆရာခတ်စော်ရဲ့လေဒီရှူးရဲ့အခန်း34ကိုဆက်ပြီးတော့မှဖတ်ပြသွားမယ်နော်အခန်း3ဆရာကတော့ဆရာကတော့အတန်ကြောင့်အန်မျက်လုံးများကိုအာယူကဖွင့်ကြည့်လိုက်သည်မျက်နှာတကူအသက်40နီးပါးရှိမည်အမျိုးသားတဦးနှကမ်းမွေးကော့ကော့ရွှေကျင်ခတ်ပဝါကိုပေါင်းထားသောထိုသူကအန်ကိုနူးညံ့ညံ့ပြုံးပြနေ၏ကျမဘယ်ရောက်နေရလဲကျုပ်ကအင်းဝမြို့ရဲ့မြောက်ဘက်မြို့ဝန်ဦးရွှေလေးပါဆရာကတော့ကျုပ်အိမ်ကိုရောက်နေတာပါဘာမှစိတ်မပူပါနဲ့အန်ကမျက်လုံးကိုမှိတ်ပြီးသူဖြစ်ပျက်ခဲ့သည့်များကိုပြန်လည်စဉ်းစားလိုက်သည်သူမအင်းဝဤလမ်းမကြီးတစ်ခုပေါ်လဲကျသွားခဲ့သည်ပဲဆရာကတော်ကိုညောင်ကန်ဆရာတော်ကြီးရဲ့ចောင်းသားတွေကကျုံအင်စီလာဖို့ပေးသွားတာပါညောင်ကန်ဆရာတော်ဟုတ်ပါတယ်ဆရာတော်ကြီးဥပုပ်ပါဆရာတော်ကြီးကကျုံအင်မှာနေစမ်းစားပြီးပြန်အကြွလမ်းပေါ်မှာလဲနေတဲ့ဆရာကတော်ကိုတွေ့လို့ចောင်းသားတွေနဲ့ပကတ်ထန်းခိုင်းပြီးဆရာတော်ဖျားကိုယ်တိုင်ကျုံအင်ကိုလာဖို့ပေးခဲ့တာပါအန်ကသူမအားကဲတင်ပေးခဲ့သည့်ဗုဒ္ဓဘာသာယဟန်တော်အားအခန်းတွင်ပတ်ကြည့်လိုက်သည်မြို့ဝန်ဥရွှေလေးကပြုံးလိုက်၏အခုတော့ဆရာတော်ကြီးပြန်ကြွသွားပါပြီဆရာတော်ကယဟန်ကိစ္စမရှိရင်လူကိစ္စတွေထဲမနေတာများပါတယ်ပြီးတော့ဆရာကတော်ကဘာသာချားဆိုတော့တတိယလာတဲ့အခါသူရှိနေရင်မပြောတတ်မဆိုတတ်ပဲအနေခက်နေမှာစိုးတယ်လို့လဲဆရာကတော်ကမိန့်သွားပါသေးတယ်ကျမကဗုဒ္ဓဘာသာဖုံးကြီးတွင်နဲ့ဘလို့ပြောဆိုရမယ်ဆိုတာကောင်းကောင်းသိပါတယ်။ဗမာရီရဲ့ယဉ်ကျေးမှုတွေကိုနားလည်ပါတယ်။ထိုအချိန်တွင်မျက်လုံးလှလှနှာခေါင်းကျွန်ကျွန်ဖြင့်ထူးဆန်းသောရုပ်သွင်ပိုင်ရှင်အမျိုးသမီးကြီးတဦးကငွေခန့်ငယ်တစ်ခုကိုကိုင်ကအန်အနာတွင်လာထိုင်လိုက်သည်။တတိရလာရင်ဒီအုံးရှိသည့်ပြောရည်လေးတက်လိုက်ဖို့တမားတော်ကမှားထားပါတယ်။ဆရာကတော့ဒါကကျုပ်ရဲ့ဇနီးမြို့ဝန်ကတော့မတ်ကြအောင်ပါမတ်ကြအောင်ကအန်ကိုကတင်ဆောင်တွင်ထိုင်နိုင်ရန်တွဲထူပေးလိုက်၏အန်သည်အုံးရှိသည့်ဖြော်ရည်ကိုတောက်ပြီးနောက်သူအားကျင်နာစွာပြုစုနေသောမြို့ဝန်လင်များကိုငေးကြည့်လိုက်သည်ခင်ပွန်းဖြစ်သူဖန်းစည်းခံရပြီးသည့်တလျှောက်လုံးအန်သည်မြမအစိုးရအရာရှိကြီးငယ်များထံလိုက်လံတွေ့ဆုံခဲ့၏အင်္ဂလိပ်တို့နှင့်စီရေးစင့်ဝင်များတန်းနေခြင်းဖြစ်ပြီးလူပြူများအားနန်းတော်မှရန်သူအဖြစ်သတ်မှတ်ထားခြင်းဖြစ်သည့်ဖြင့်သူမအားယခုကဲ့သို့နွေနွေထွေထွေလက်ခံဆက်ဆံရဲသူမရှိကြ။အချို့မှခင်ပွန်းဖြစ်သူနှင့်ယဉ်နီးခဲ့ကြသည့်ဖြင့်သူမအားဂယုဏတဟံပြတော်လဲနန်းတွင်အာနာလွန်ဆွဲပွဲများအင်္ဂလိပ်တို့နှင့်စစ်ပွဲများဖြစ်နေသည့်ကာလတွင်သူမကိုဆက်ဆံရန်ကြောက်ရွံ့နေကြသည့်ကိုအန်ခံစားမိခဲ့သည်အင်းဝမြို့တစ်ခုလုံးကိုလေးချမ်းချမ်းကမြို့ဝင်လေးယောက်ဖြင့်အုပ်ချုပ်စီ၏ယခုသူမရောက်နေသည်မှာအင်းဝမြို့ဤအာနာအရှိဆုံးမြို့ဝင်လေးယောက်အနက်မှမြောက်ဘက်မြို့ဝင်ဤနေအိမ်တဲ့မြို့ဝင်မင်းနဲ့ဝန်ကတော့ကိုအထူးပဲကျေးဇူးတင်ပါတယ်ကျမအခုပဲပြန်ပါမယ်နေပါဦးဆရာကတော့အပြစ်မှနေကပူနေသေးတယ်ဆရာကတော့အင်ကိုပြန်ဖို့ကျုပ်တို့လှဲစီစဉ်ပေးပါမယ်အန်ကထိုဇနီးမောင်နှံကိုအံ့ဩဟန်ဖြင့်ကြည်လိုက်၏ကျမကအနောက်တိုင်းသားလူပြူမင်းမတစ်ယောက်လေးအင်္ဂလိပ်နဲ့အင်းဝနန်းတော်စစ်ဖြစ်နေတဲ့ကာလကြီးမှာကျမကိုအခုလိုအင်ပေါ်ခေါ်ထားတဲ့အတွက်နန်းတော်ကအပြစ်တင်မှတန်တရားဖြစ်မှရှင်တို့မကြောက်ကြဘူးလားဦးရွှေလင်းနဲ့ဒေါ်ကြအောင်ကတယောက်မျက်နှာတယောက်ကြည့်ကပြုံးလိုက်ကြသည်ဒီအတွက်စိတ်မပူပါနဲ့ဆရာကတော့ကြုတ်ယုံကြည်တာကလောကမှာလူကောင်းနဲ့လူဆိုးနှစ်မျိုးပဲရှိပါတယ်ဒုက္ခရောက်နေတဲ့သူတစ်ယောက်ကိုကူညီခဲ့ုံပါပဲပြီးတော့ဆရာကတော့ကိုလိုက်ဖို့သွားတာကလည်းမိပြေခေါင်ကြီးကိုးကွယ်တဲ့ဆရာတော်ဥပုပ်ပါဘယ်သူမှဒီကိစ္စကိုပြဿနာမရှာဝန်ပါဘူးဦးရွှေလေးစကားကြောင့်အန်းမှာခန္ဓာကိုယ်ကိုမတ်လိုက်သည်ရှင်တို့ရဲ့ချစ်ခင်ကြံတာမှုတွေကိုကျမအမြဲတတိရနေမှာပါအခုတော့ကျမရဲ့ခင်မွန်းကိုတွေ့ခွင့်ရဖို့ကျမလှုပ်ရှားရှိရာလေးတွေလုပ်ဖို့ပြန်ဝင်ပြုပါအောင်
အန်ကကတင်ကိုလက်ထောက်ကထရင်ကြိုးစားလိုက်သည်မြို့ဝန်ကတော့ဒေါ်ကြအောင်ကထိထိပြပြဖြင့်အန်ကိုတွဲထူလိုက်သည်ဖြည်းဖြည်းထပါစရာကတော့ရှင့်မကကိုလေးလက်ဝန်ကြီးနဲ့ဒေါ်ကြအောင်စကားကြောင့်အန်မှာရုတ်တရက်ကြောင်သွားသည်ဘာခုနဘာပြောလိုက်တာလဲဝန်ကတော့ဒေါ်ကြအောင်ကဥရွှေလေးကိုတစ်ချက်မောကြည့်လိုက်၏ဥရွှေလေးကအခန်းတွင်းမှထွက်သွားသည်ကျမကခုနဗမာပြောလိုက်တာလေဒေါ်ကြအောင်ကအန်ဒီစပင်းစားတွင်ပေးကြနေသောဖုံမှုအဆလေးများကိုဖယ်ရှားပေးလိုက်၏ဆရာကတော်မှကိုဝင်ရှိနေပြီလေခုနကပဲတမတော်ကပြောထားတယ်ဆရာကတော်မသိသေးတာလားအန်မှရုတ်တရက်ကြားလိုက်ရသည့်စကားကြောင့်ကြောက်ရွံ့တရွံ့လုံးငြိမ်သက်သွားသည်သူမတို့ရင်သွေးငယ်လေးမိဖွားစဉ်ပင်ကွယ်လွန်သွားပြီးသည့်နောက်နောက်ထပ်ရင်သွေးရရင်သူမတို့ဇနီးမောင်နှံတောင်းတခဲ့ကြ၏ခင်မွန်းတဲ့ဂျက်စင်သာရှိလင်သူမတို့အတွက်ထိုသတင်းစကားသည်ဖျားသခင်ထံမှပေးသည့်ကောင်းချီးမင်္ဂလာတပားပဲယခုတော့ဂျက်စင်ကအင်းဝလက်မြွန်ထောင်တဲတွင်သူမနှင့်ရင်းနှီးပတ်သက်သည့်လူပြူအတိုင်းဝန်းတစ်ခုလုံးကလည်းအင်းဝလက်မြွန်ထောင်တဲတွင်လူပြူများအားရန်သူဟုသတ်မှတ်ထားသည့်အင်းဝမြို့ကြီးအလဲတွင်ရင်သွေးကလေးကိုသူမညီတို့မွေးဖွားရမည်နီခင်မွန်းတဲ့ကိုထားရခါရန်ကုန်မှတဆင့်အမေရိကန်တို့ပြန်ရမည်လားသို့တော့မြမပြည်အလဲပိုင်းတွင်စစ်ဖြစ်နေသည်မို့ထိုအရေးကခက်ခဲလာသည်ထိုအခက်ခဲများကိုဖျက်ကျော်နိုင်သည်ပဲထားအောင်အကျဉ်းချနေသည့်ခင်မွန်းဖြစ်သူကိုထားရပြီးသူမညီတို့မထွက်ခွာမသွားနိုင်သစင်းတရံများအလဲတွင်ကိုဝန်ဆောင်မင်းမတရားသူမပိုင်ဆိုင်သည့်ပစ္စည်းအတော်များများကိုလည်းဂျက်စင်တို့ကိုဖမ်းပြီးနောက်တနေ့တွင်ပင်ဘေးရန်စစ်သည်များကမှွေနှောက်ယူငင်သွားခဲ့ကြပြီဝတ်ထားသောရွှေစက်အနည်းငယ်နှင့်အဖိုးရန်ပစ္စည်းအချို့မှလည်းခင်မွန်းတဲ့လွတ်မြောက်ရေးအတွက်အရာရှိများနှင့်တွေ့ခွင့်ရဖို့အရေးလက်ထိုးခဲ့ရသဖြင့်တဖြည်းဖြည်းလုံပါပါလာခဲ့ပြီအင်းငိုချလိုက်၏ထိုအချိန်တွင်သူမ၏ပခုံးကိုနှွေးထွေးသည့်လက်တစ်ဖက်ကလာရောက်ဆုပ်ကန်လိုက်သည်ဆရာကတော့ဘာမှစိတ်မပူနဲ့မိဖဖို့ကိစ္စတွေအတွက်လည်းလိုအပ်တာကျမတို့ကူညီပေးပါမယ်ပြီးတော့ရှစ်ခင်ပွန်းကိုထောင်ထဲမှာတွေ့ခွင့်ရဖို့လေမြို့ဝမင်းကကူညီပေးပါလိမ့်မယ်မျော်လင့်ချက်ရောင်းကြည့်လက်ကတဲ့အန်ကဝန်တာအာရဖြင့်ခေါင်းမော့ကြည့်လိုက်သည်ရှင်ကျမသူနဲ့တွေ့ခွင့်ရမှာလားတကယ်လားယင်ကိုချင်းစရာတရားများဖြင့်ပြေလွှမ်းနေသောမြို့ဝန်ကတော်၏မျက်လုံးများကစကလုံးမလိုပဲအန်ကိုနားလည်သွားစေသည်စေတံကိုဖွာလျက်အိတ်ခမ်းဝရရက်နေသောမြို့ဝန်ဦးရွှေလေးကိုသူမကကျေးဇူးတင်စွာဖြင့်လက်အုပ်ချလိုက်သည်ကျေးဇူးကြီးလိုက်တာမြို့ဝန်မင်းကျွန်မရှင်တို့မိသားစုအတွက်ဖျားသခင်စီမှာအမြဲဆုတောင်းပေးပါမယ်ကျွန်မအတွက်တော့ရှင်တို့ဟာဖျားကပေးရလူတွေပဲကိုရှင်သွေးလေးကိုပဲဂယုစိုက်ပါဆရာကတော့အင်းဝလက်မြွန်ထောင်ထဲမှာရှိနေတဲ့ဆရာရွတ်တတန်နဲ့ဒီအပတ်ထဲတွေ့ခွင့်ရအောင်ကျုပ်အတတ်နိုင်ဆုံးကူညီပေးမှာပါအန်ဒီခန္ဓာကိုယ်တစ်ခုလုံးမှာအာသစ်အင်းသက်များရုပ်ချီးဝင်လောက်လာသလိုခံစားလိုက်ရ၏အန်ကမတ်တက်ထရက်လိုက်ပြီးအားလုံးကိုပြုံးပြလိုက်သည်ခင်မွန်းတဲ့နဲ့ရင်သွေးလေးအတွက်သူမရှင်သန်ရအောင်မည်ရုံးကန်ရအောင်မည်မြို့ဝမင်းစီစဉ်ပေးလိုက်သည့်လှဲပေါင်းမိုးကိုကြော်လွန်၍ပြာလွင်နေသောအင်းဝမျိုး၏ကောင်းကင်ကိုသူမမော့ကြည့်လိုက်သည်ထို့နောက်အင်းကသူမ၏ဝမ်းပိုက်ကိုလက်ဖြင့်ခက်ဖွားဖွားဖွက်လိုက်၏အဒမ်ရှင့်ကလေးလေးဒီထဲမှာရှိနေပြန်ပြီတဲ့ဒီလိုအချိန်မျိုးမှာကျမဘေးနာရှင်ရှိနေရင်တိတ်ကောင်းပါပဲအဲနီစိတ်အစဉ်ကအတိတ်နေဆွေများစီတို့အခန်းလေး
Jason ni Andrew Xiangong tu yaoshi bi ma ja mi bin tu do a pa ma saka ten pe mi Hindu apho wo ta yak ko sha twet kha ja yi ba sa saka ten ja pe di so do le abidan ne tada chan mya ne sne ta ja ten ya di ma ho myama ba da shi ni di pe sa mya sa au mya de ma bi mya ko thon no bi Jason ni Andrew ko lan nyu tho pya tho wo Hindu sia ga atan twet pya အင်္ဂလိပ်အတိတ်ပဲရှင်းပြခြင်းဖြင့်စတင်တင်ယူခဲ့ကြရသည်တနေ့လင်စေနာကြီးခန့်တင်ယူပြီးလာပေါင်းများစွာကြာသည့်နောက်ပမာစကား၏ရှုပ်ထွေးသောတရိယာဝိသေသနများနာမဝိသေသနများသဒ္ဓါများကိုသူတို့ကျွမ်းကျင်လာကြ၏အချင်းချင်းစကားပြောရာတွင်ပင်ပမာဘာသာစကားကိုသာအသုံးပြုကြသဖြင့်လေယူလေသိမ်းများပြည့်ပြည့်လာခဲ့ကြသည်ကျဆင်းမှာပမာယာဇဝင်နှင့်ဗုဒ္ဓဘာသာဆိုင်ရာကျမ်းဂန်အချို့ကိုပင်လေ့လာနိုင်ခဲ့ပြီဖြစ်၏။ရန်ကုန်သို့ရောက်ပြီး၁၈လအကြာသာသနာပြုလုပ်ငန်းများကိုလုပ်ကိုင်ရင်အစဉ်သက်ဖြစ်ချိန်၌အင်းတွင်ဒုတိယကိုဝန်ရှိလာခဲ့သည်။ပထမကိုဝန်မှာမီတွင်တဲတွင်ပင်တည်ဆုံခဲ့ရသဖြင့်ကျဆင်းရောအင်းမှာဒုတိယကလေးအတွက်ပျော်ရွှင်ခဲ့ကြ၏။သို့တော်ညာမကြမီတွင်ပင်အင်းမှာပင်ချုံကြလာသည်အဓိကပြဿနာမှာဒေတာအလိုက်စားတာပုံကွဲပြားမှုပင်အနောက်တိုင်းသားတို့၏အဓိကအစားအစာဖြစ်သောပါမုတ်ထောဘတ်ဒိန်ကဲအလူးများမှာရန်ကုန်တွင်အရှားပါဆုံးအရာများဖြစ်နေခဲ့၏ဘီအီအမင်းအရာတာကြီးငါးကြီးများကိုတက်ဖြတ်ခွင့်ပိတ်ပင်ထားရာအသားငါးမှာလည်းရှားပါလာသည်ပန်တကူသားဟုခေါ်သောမတော်တဆတေဆုံးသည့်တလိဆန်အချိုးနှင့်မြို့ဝန်အားလက်ပေးကာတရားမဝင်တက်ဖြက်အသားပေါ်သည့်အခါမှသာဝယ်ယူရရှိနိုင်၏ဒေတာအစားအသောက်နှင့်ငကိုကပင်အသားမကျလာသည့်အန်မှကိုဝန်ဆောင်သည့်အခါအစားအသောက်ပြဿနာကပိုဆိုးရွားလာသည်ထို့ပြင်ရန်ကုန်တွင်အနောက်တိုင်းဆရာဝန်ကောင်းကောင်းမရှိခင်ဒေတာကန်တိုင်ရင်သမားတော်များမှလည်းဓက်စာများတိုင်ရင်ဆေးများနှင့်ကုသသည်ဖြစ်ရာအံအတွက်အစင်မပြေလားထို့ကြောင့်မိခင်နှင့်ကလေး၏ကျမ်းမာရေးအတွက်မက်ဒရက်သို့အန်ခဏပြန်ခဲ့ရသည်ဧပြီလတွင်အန်ပြန်လည်ရောက်ရှိလာပြီးမိဖွား၏အသက်ဖြစ်နေခဲ့၏စက်တင်ဘာလတွင်ရော်ဂျာလေးကိုအောင်မြင်စွာမိဖွားနိုင်ခဲ့သည်ကလေးမိဖွားပြည်သည့်နောက်တွင်လဲဂျက်ဆင်နှင့်အမ်မပမာဇာကိုပမာပညာရှိများထံမှဆက်လက်သင်ယူလေ့လာခဲ့သည်ထိုကာလများတွင်သူတို့မိသားစုအတွက်အပျော်ရွှင်ရဆုံးကာလများပင်ရော်ဂျာလေးသည်ဂျက်ဆင်မောင်နှံ၏အထူးကြံမှုအတွက်အကောင်းဆုံးသောမျှော်လင့်ချက်လေးဖြစ်လာခဲ့၏သို့သော1816မေလတွင်တော့ရော်ဂျာလေးမှအပူပိုင်းဒေတာ၏ရာသီဥတုနှင့်ယောဂဗေရဒံကိုခံနိုင်စွဲမရှိပဲရုပ်တရက်သေဆုံးသွားခဲ့သည်။အန်မာအယုတ်ကျိုးပြတ်ဖြစ်ခဲ့ရ၏။ခုနှစ်လနှင့်23ရက်သာအသက်ရှင်လာရသောတားကလေးအတွက်လင်မယားနှစ်ယောက်လုံးနောက်တစ်ချိန်ကြည်ကွဲရပြန်တော့သည်။သို့တော်ညာသူတို့ဇနီးမောင်နှံသည်ဘာသာစကားတင်ကြားခြင်းနှင့်ရန်ကုန်တွင်ခရစ်ယာန်သာသနာပြုလုပ်ငန်းများအစပြုနိုင်ရေးလုပ်ငန်းများတွင်သာပြန်လည်မြှုပ်နှံထားလိုက်၏1819ဇွန်လတွင်အမရပူရနေပြည်တော်တွင်ပဒုံမင်းဘိုးတော်ဦးဝိုင်းနှက်ရွာဆန်ခဲ့သည့်တဲ့ရင်ကရန်ကုန်သို့ရိုက်ခတ်လာခဲ့သည်ပဒုံမင်း၏အရက်အရာကိုမြေတော်ဖြစ်သူစကိုင်းမင်းသားမောင်စိန်ဘာကြီးတော်ကဆက်ခံသည်တဲ့ဦးစံပိုင်းပရိသရစ်တို့မင်းပြောင်းမင်းလေကာလဖြစ်သည့်အတွက်ရန်ကုန်ကိုအုပ်ချုပ်သည့်ပဲခူးမြို့ဝင်ကလုံခြုံရေးအထုတင်းကျက်လိုက်၏တချိန်တည်းတွင်ပင်ကလကတားမှမစ္စတာဂျော့ဟူးနှင့်ဇနီးဖြစ်သူဖိုဘီတို့သည်ဂျက်ဆင်၏ခရစ်ယာန်သာသနာပြုလုပ်ငန်းကိုအကူအညီပေးရန်ပုံနှိပ်ဆက်တစ်လုံးနှင့်အတူရန်ကုန်သို့ရောက်ရှိလာ၏မကြမီဂျက်ဆင်သည်သာသနာပြုလုပ်ငန်းများစတင်ရန်အတွက်ဗမာလူမျိုးခရစ်ယာန်တအူးလိုအပ်သဖြင့်ဗမာခရစ်ယာန်တအူးရှိသည်ဆိုသောစစ်တကောင်းသို့တင်ပေါ်ဖြင့်ခရီးထွက်သွားသည်ထိုအချိန်တွင်ဂျော်ဟိုးအားရန်ကုန်အကောက်ဝင်ရုံးမှစင့်ခေါ်တော်သည်
ပုံလေးဆက်ပစ္စည်းများကိုလက်နက်ပြုတ်လို့ရန်ဖြစ်နိုင်သည်ဟုတန်တရားရှိသည်ဟုအမရပူရရှိဘုရင်အသက်ကအမိတ်ရှိသည်ဟုသောအကြောင်းပြချက်ဖြင့်ရန်ကုန်မြို့ဝန်ကတည်တံပေးနိုင်သည့်ပုံမှန်ဖြင့်ဆွဲချက်တင်ခဲ့၏ရန်ကုန်သို့ရောက်ရှိသည်မှာမကြသေးသောကြော့ဟိုးမှထိတ်လန့်တုန်လှုပ်နေခဲ့သည်အချင်းနှင့်အရရက်ကဒေတာခံများနှင့်ရင်းနှီးကျန်းဝင်နေသူဖြစ်သည့်အန်အပေါ်သို့သာပုံကြလာ၏အန်ကအနှင်းငယ်စုံစမ်းလိုက်သည့်အခါထိုပြဿနာသည်အမရပူရမှဘယင်အသည့်၏အမိတ်မဟုတ်ဘယင်အသည့်မှဘေးသိက်ခံယူပွဲနှင့်မြို့တော်အသည့်တိဆောက်ရေးအတွက်ကျန်းသည့်ကိစ္စများကိုအာယုံမဆိုင်အားထိုအခြေအနေကိုအခွင့်ကောင်းယူပြီးရန်ကုန်ရှိအကောက်ဝန်ရုံးမှငွေညစ်ချင်းတတ်တတ်တာဖြစ်ကြောင်းသိရှိသွားသည်အန်ဒီရန်ကုန်တွင်နေထိုင်သည့်သူမ၏အတွေ့အကြုံအရဗမာဗဒေတရစနစ်၏အလုတ်လုတ်ပုံနှင့်မပါမဖြစ်ဖြစ်သောလက်ပေးလက်ယူစနစ်ကိုအတန်အသင့်နားလည်နေပြီဖြစ်၏ထို့ကြောင့်ရန်ကုန်ရှိပြင်သစ်အမျိုးသမီးတအိုး၏အကူအညီဖြင့်ဘကိုးမြို့ဝန်ကတော်ထံသို့ဝင်ရောက်ရန်ကြိုးပမ်းတော်သည်အနောက်ပြည်ပြည်အမျိုးသမီးအထင်များအလှပြင်ပစ္စည်းများကိုလက်ဆောင်ပဏာအဖြစ်ယူဆောင်ကရောက်ရှိလာသောအန်ကိုဘကုံးမြို့ဝန်ကတော်ကဖော်ပြစွာပင်လက်ခံသည်ဘကုံးမြို့ဝန်ကတော်မှတစင်အန်သည်ဘကုံးမြို့ဝန်ဖြင့်ထက်မှန်တွေ့ခွင့်ရခဲ့သည်ရွှေရောင်ခေါင်းပေါင်းရွှေနာကွတ်တူရင်ဝတ်ယုံတို့ဝတ်ဆင်ထားသည့်ဘကုံးမြို့ဝန်သည်အန်အားရန်အရက်ဝိုင်းတို့ဖြင့်ဧည့်သောက်ခံ၏ဘကိုးမြို့ဝန်သည်စိတ်ကန်းအာနာပိုင်တအူးပီပီအနောက်တိုင်းသားတို့၏ဓလေ့သဘာဝကိုကောင်းစွာသဘောပေါက်သူဟုအန်နားလည်ခဲ့သည်သို့တော်ရန်ကုန်ရှိလူပြူအတိုင်းအဝိုင်းတွင်မူဘကိုးမြို့ဝန်သည်မာနာကြီးသူအဖြစ်နာမည်ကျော်၏တန်တမန်များမှလွဲပြီးမြင်းသည့်လူပြူအမျိုးသားကိုမျှလက်ခံတွေ့ဆုံသူမဟုတ်ပေခင်ပွန်းဖြစ်သူချက်ချင်းသည်မြို့ဝန်နှင့်တွေ့ရန်အကြိမ်ကြိမ်ကြိုးစားခဲ့ဘူးတော်လည်းမအောင်မြင်ခဲ့သို့တော်မိမြပင်အာနာရှိပြီးမာမာနာကြီးသူမဆိုသူတို့၏အင်ရှင်မကိုလွန်ဆန်နိုင်ရုံမရှိထိုအချက်ကိုအန်ကအမိအယဆုတ်ကန်နိုင်ခဲ့ခြင်းပင်အန်သည်မြို့ဝန်လက်ထဲသို့ကြော်ဟိုးအမှုပုံနှိပ်ဆက်နှင့်ပတ်သက်သည့်အကြောင်းအရာများကိုရှင်းပြထားသည့်အယူခံလွှာထည့်ပေးနိုင်ခဲ့သည်နောက်တစ်နေ့လွှတ်တော်ရုံတွင်ကျော်ဟိုးအားအပြီးသက်လွတ်ပေးရန်နှင့်မစ်ဂျက်ဆင်နှင့်သူမ၏အဖွဲအားနောက်ထပ်ညီသည့်အနောက်အရှက်များမပေးရန်ဘကုံးမြို့ဝန်ကအမိန့်ထုတ်ပြန်လိုက်တော့၏ကျော်ဟိုးသည်အိမ်သို့ပြန်ရောက်သည့်အထိထိတ်လန့်တုန်လှုပ်မှုကိုမပြေပြောက်သေးနောက်တစ်ပတ်အကြာတွင်တော့အသည့်တဖန်ပြဿနာတစ်ခုပေါ်ပေါက်လာပြန်သည်ရန်ကုန်တစ်မြို့လုံးနီးပါးဝမ်းရောဂါကပ်ဆိုးကြီးကြာရောက်ခြင်းပင်အတူပါဆိုင်တံများငိုတံများမှာနေရာအနှံ့တုံလုံးချုပ်ချားပွဲကြားနေရ၏ကျော်ဟိုးမှာစိတ်တက်တို့အလွန်အမင်းကြဆင်းလာသဖြင့်အန်ကနှစ်သိမ့်နေရသည်ခရီးထွက်သွားသည့်ဂျက်ဆန်ထံမှလည်းမိသည့်တည်င်းအစအနာမျှမရထိုအချိန်တွင်မဏိပူရာတို့မြမစစ်တပ်များချီတက်သွားပြီးအင်္ဂလိပ်နှင့်မကြမီစစ်ဖြစ်မည်ဆိုသည့်ကောလာဟလများကထွက်ပေါ်လာခဲ့သည်နဂိုကပင်စိတ်သက်ကြနေသူကြော့ဟိုးမှာထိုသတင်းစကားများကြောင့်စောက်တီရမရတော့ရန်ကုန်အကျဉ်းထောင်တွင်နှစ်ရက်တာနေခဲ့ရသည့်အချင်းအနီးဝမ်ယောဂါကြောင့်သူ့အများတည်ဆုံးနေသည့်အချင်းအနီးတို့အပြင်အင်္ဂလိပ်တွင်စစ်ဖြစ်မည်ဆိုပါကအင်္ဂလိပ်လူမျိုးတဦးအနေဖြင့်မနေသင့်တော့ကြောင်းအန်ကိုဖွင့်ဟလာသည်မစ္စဂျက်ဆင်လဲကျွန်တော်နဲ့အတူကလကတာကိုပြန်လိုက်ခဲ့စီကြမှာတယ်ဒီလိုအခြေအနေမျိုးမှာအမျိုးသမီးတယောက်ထဲရက်တည်ဖို့ဆိုတာမလွဲကူနိုင်ပါဘူးအန်ကခေါင်းကိုဖြင်းညင်းစွာခံရလိုက်၏ကျမလိုက်လို့မရဘူးအဒိုနီယန်ပြန်အလာကိုစောင့်ရမယ်ကြော့ကျော်ဟိုးကတမကျန်းစာအုပ်နှစ်ဘေးတွင်ထွန်းထားသည့်မီးတံကိုဆူဆူဆိုက်ဆိုက်ကြည့်လိုက်သည်သူ၏ပုံစံမှာတစုံတစ်ခုကိုပြောဆိုရင်ခြေုံချတုံဖြစ်နေဟန်ဖြင့်ထို့နောက်အန်ဘတ်ကိုတစ်ချက်ကြည့်လိုက်သည်မစ္စဂျက်ဆင်ကိုကျွန်တော်ကြိုတောင်းပန်ပါရစေမစ္စဂျက်ဆင်ကိုကျွန်တော်မပြောဘဲထင်ချင်ထားတဲ့ကိစ္စတစ်ခုရှိပါတယ်အန်ကဂျော်ဟိုး၏စကားကြောင့်မျက်မှောင်ကျုံကကြည့်လိုက်၏ပြီးခဲ့တဲ့ခရစ်စမတ်ကရန်ကုန်ကနေစစ်တကောင်းကိုသွားတဲ့တမောတစင်ဟာမုံတိုင်းမိပြီးရေစီကြောင်းအတိုင်းမျောသွားတာအခုအထိ
အဆက်အသွယ်မရပါဘူးအဲ့ဒါကျော်ဟိုးကမီးတံနှစ်ဘေးမှတမချန်းစာအုပ်ကိုအကြောင်းမဲ့လှန်လှောလိုက်သည်အဲ့ဒါမစ္စတာဂျက်ဆမ်လိုက်ပါသွားတဲ့အန်ကသူမ၏နှကန်ကိုလက်ညှိုးနှင်ကပ်ကဆက်မပြောရင်တားလိုက်၏ကျမယောက်ျားဟာကျမကိုဘယ်တော့မှအဲ့ဒီလိုထားမသွားဘူးသူမသိဘူးသူမသိနိုင်ဘူးအန်နီအတန်ကအနှင်းငယ်ကြေလောင်သွားသည်စစ်ကိုထင်းမှမစ္စဂျက်ဆင်ကျွန်တော်ဆိုလိုတာကလေမစ္စတာဂျက်ဆင်ဟာအိန္ဒိယကစစ်ကမ်းတစ်ခုခုမှာရှီကောင်းရှိနေနိုင်တာမို့ခမည်းအနေနဲ့ကျုံနဲ့အတူအိန္ဒိယကိုလိုက်ခဲ့ပြီးသူ့ကိုရှာလို့ရပါတယ်လို့အကြံပေးချင်တာပါတော်တော်အန်မငုံမိအောင်ထိန်းထားလိုက်၏ကျော်ဟိုးဤဇနီးဖိုဘီကအန်အနည်းတွင်လာထိုင်ကပခုံးကိုစုပ်ကင်ထားလိုက်သည်နောက်တစ်ပတ်အကြာတွင်ရန်ကုန်စစ်ကမ်းရှိအိန္ဒိယသို့ထွက်ခွာမည့်သမောပေါ်သို့ကျော်ဟိုးတို့ဇနီးမောင်နှံနှင့်အတူအန်ပါရောက်ရှိနေကြသည်အန်၏ပစ္စည်းများအလုံးကိုသမောပေါ်သို့တင်ပြီးသွားခဲ့ပြီးဖြစ်၏အန်ဒီသမောကုန်းဘက်ပေါ်မှတဆင့်ရန်ကုန်မြို့ကြီးကိုငေးကြည့်နေခဲ့သည်ခဝီးဝီးမှရွှေတကုံစေရီတော်ကိုလှမ်းမျောကြည့်သည်စေရီတော်နှင့်မလန့်မကန်တစ်ပင်အုပ်အုပ်လေးများတဲတွင်သူမတို့နေထိုင်ခဲ့သည့်အိမ်ချံဝန်းကလေးရန်ကုန်မြို့တွင်မှသူမနှင့်ခင်မင်ရင်းနှီးခဲ့ကြသောဒေသခံမိသားစုများသူမစာတင်ပေးနေခဲ့သောကလေးအချို့လွန်ခဲ့သော6နှစ်ကမျောလင်းချက်ယုံကြည်ချက်အပြည့်ဖြင့်အီမီတို့ခြေချလာသောအမေရိကန်လူငယ်စုံတွဲတွဲတက်ကြွမှုများသူမတို့ဤသားကလေးရောဂျာမွေးဖွားခဲ့ရမည်ရှစ်လနေပါအသက်ရှင်ခဲ့ရမည်ရောဂျာကလေးခေါင်းချသွားခဲ့ရမည်အန်ကတမောကပ္တိန်နှင့်စကားပြောနေကြသည့်ကျော်ဟိုးထံသို့ရှောက်သွားလိုက်သည်ကျော်ကျမပစ္စည်းတွေပြန်ချပေးပါကျမရန်ကုန်မှာပဲနေခဲ့မယ်ကဲအခန်း3နဲ့4နဲ့လည်းပြီးသွားပါပြီနော်နောက်တစ်ခါကြားလို့ရှိရင်လည်းအခန်း5နဲ့6ကိုဆက်ပြီးတော့မှဖတ်ပြပေးသွားပါမယ်ရှင့်ကျေးဇူးတင်ပါတယ်တတ္တာ